အခုကျွန်တော်မိတ်ဆွေတွေကိုမိတ်ဘန်းအကြောင်းပြောပြမယ်နော်မိတ်ဘန်းဆိုတာကအောင်ပကလာဆွေသားတော်ရင်ဆိုတာမိတ်ပါအဲ့တော့အောင်ပဆိုတော့တနင်္ဂနွေအစကြာသာပေးအဆုံးပေါ့အောင်ပအဲ့တော့တနင်္ဂနွေသားသမီးကသူ့ရဲ့မိတ်ကိုသိချင်ရင်တနင်္ဂနွေသားသမီးကသူ့ရဲ့မိတ်ကိုသိချင်ရင်ကြာသာပရိနံလို့နားလည်ရမယ်။ကြာသာပရိသားသမီးကသူ့ရဲ့မိတ်ကိုသိချင်ရင်တနင်္ဂနွေနံလို့နားလည်ရမယ်။အဲ့တော့တနင်္ဂနွေဆိုတော့အဥအုပ်အောဆိုသောအဲ့ဒီဟာတွေနဲ့စတယ်အသည့်အပွင့်အရွယ်အခေါက်သည်တနင်္ဂနွေနံ။ကြာသာပရိနံဆိုတာကပါဆောက်ဖောက်ထုတ်ဘာလက်ချက်ဘာကုန်မှအဲ့ဒီနေ့နံတွေပါပဲဖြစ်ပါတယ်နော်။အဲ့တော့အောင်ပတော့သိသွားပြီ။တနင်္ဂနွေသားသမီးကြာသာပရိသားသမီးတွေသိသွားပြီ။သူတို့ရဲ့မိတ်ကပါဆိုတာပေါ့နော်။အဲ့တော့တနင်္လာသားသမီးတွေအတွက်တနင်္လာတို့ဗုဒ္ဓဘူးတို့ပေါ့နော်အောင်ပကလာတဲ့ကလာဆိုတာဟိုနှကမ်းမွေးနဲ့ကောင်ပြောတာမဟုတ်ဘူးနော်ကလာဆိုတာကျွန်တော်တကယ်ချင်းကိုထွန်းပြောတာလည်းမဟုတ်ဘူးအဲ့တော့ကလာဆိုတာနှစ်လေးဖြစ်တဲ့ဆိုတဲ့အတွက်ကြောင့်တနင်္လာသားသမီးရဲ့မိကဗုဒ္ဓဘူးရွက်လာပေါ့ရဲယူပေါ့ဝါပေါ့နော်အဲ့တော့ဗုဒ္ဓဘူးရဲ့မိကတနင်္လာပေါ့ဂန်းကောပေါ့ကြံပေါ့နော်ခရီးပေါ့စသည်အားဖြင့်အဲ့ဒါလိုဟာမျိုးကိုဆိုလိုခြင်းဖြစ်တယ်အဲ့တော့ကာကြီးခါခွေကားငယ်ကာကြီးငါတနင်္လာရပလက်ရောက်ောက်ရရလာဝါကဗုဒ္ဓဘူးအဲ့တော့အဲ့ဒါကိုနားလည်ရမယ်နော်အဲ့ဒီနေနံနေနဲ့စတဲ့အသည့်အပွင့်အရွယ်အခေါက်ကိုဆိုလိုခြင်းဖြစ်တယ်အောင်ပါလဲပြီးပြီကလာလဲပြီးပြီဆွေသားတဲ့အဲ့တော့ဆွေသားဖြစ်တဲ့ဆွေဆိုသောအင်္ကာနဲ့သားဆိုသောတောက်ကြအင်္ကာရဲ့မိကတောက်ကြတောက်ကြရဲ့မိကအင်္ကာအဲ့တော့အင်္ကာနံကစလုံးစလိန်ဇာခွဲဇာမြင်ဆွေညစာစာစညအဲ့ဒီနေနံနဲ့စသောအသည့်အပွင့်အရွယ်အခေါက်အရာသည်အင်္ဂါနံအဲ့တော့ဆွေသားတဆိုတဲ့အတွက်ကြောင့်တဟဗပြေသီဟိုသီစသည်အားဖြင့်အရာတွေကတဟဆိုတော့နှလုံးထဲရှိတဲ့အတွက်ကြောင့်အဲ့ဒီနေနံနေနဲ့ရိုက်ရမယ်နော်အဲ့တော့အောင်ပါလဲပြီးသွားပြီကလာလဲပြီးသွားပြီဆွေသားလဲပြီးသွားပြီတော်ရင်နဲ့အဲ့တော့တော်ရင်ဖြစ်တယ်ဆိုတဲ့အတွက်ကြောင့်စနေအစဗုဒ္ဓဘူးအဆုံးစနေအစဗုဒ္ဓဘူးအဆုံးဆိုတော့သူကယာဟုနဲ့တွဲတယ်ယာဟုနဲ့တွဲတယ်ဆိုတဲ့အတွက်ကြောင့်ယာကောက်နော်ယာကောက်ကယာကောက်တမျိုးယာကောက်ဆိုတော့ယင်းတိုက်ပေါ့အဲ့တော့ယင်းမာပင်တို့အဲ့တော့ဟိုစောစောကယာပလက်ယာကောက်လာဝါနဲ့လည်းလှုပ်လို့ရတယ်ရိုက်လို့ရတယ်နော်အဲ့တော့စနေနံဆိုတော့ထန်းပေါ့နှင်းစီပေါ့ဒေါနာပေါ့စသည်အားဖြင့်အဲ့ဒါတွေကစနေနံပေါ့နော်စနေရဲ့မိကဗုဒ္ဓဘူးဗုဒ္ဓဘူးဖြစ်တယ်ရာဟုလည်းရတယ်နော်ဗုဒ္ဓဘူးဖြစ်တယ်ဗုဒ္ဓဘူးဆိုတော့ရပလက်ရောက်ရရလာဝါပေါ့ရွက်လှတို့ရဲယူတို့ဝါတို့စသည်အားဖြင့်အဲ့ဒီနေနံတွေရွေးချယ်ပေါ့နော်ရွေးချယ်ပြီးတော့၃ပါအဲ့ဒါအောင်ပကလာဆွေသားတော်ရင်ဆိုတော့မိပါပဲနော်အဲ့ဒါကတော့ဒါကတော့အတွင်းမိပေါ့ဗျာအတွင်းမိနော်အောင်ပကလာဆွေသားတော်ရင်အဲ့မှာမိတ်ဆိုတာအများကြီးရှိတယ်ဓာတ်မိတ်ရှိတယ်နောက်ပြီးလို့ရှိရင်အပြင်မိတ်ရှိတယ်အတွင်းမိတ်ရှိတယ်ဒီလိုဟာမျိုးတွေမိတ်တွေမှာအများကြီးပဲသူကပြန်ခွဲရင်ဘေးရင်ပညာအင်မတန်နဲ့နေတယ်တချို့ဆိုဘေးရင်သိရင်နဲ့ယူသွားတဲ့သူတွေတွေ့ဘူးတယ်နော်အမှအတွင်းမိတ်တို့အတွင်းယံတို့အပြင်ယံတို့ဓာတ်ယံတို့ဥဒသိန်းတို့ဥဒသိန်းတော့တဟဇာတာဥဒသိန်းအင်ညာမင်ညာဥဒသိန်းဆိုပြီးတော့အဲ့ဒါမျိုးခွဲတာကိုအဲ့တော့ဥဒသိန်းကဘယ်နှမျိုးအဲ့လိုဟာမျိုးတွေခွဲတာပေါ့နော်ဒါကယိုယိုလေးစာ6တန်းဆိုတော့လင်္ကာလေးနဲ့ပဲကျွန်တော်ပြောပြတာပေါ့နော်ကျန်တဲ့ဟာတွေအများကြီးရှိတယ်တချို့ဆိုဘေးရင်သင်ရင်းနဲ့ယူပြီးကောက်လန်သွားတာတွေရှိတယ်အဲ့တော့ကျွန်တော်မိတ်ဆွေတွေထဲမှာယူသွားအောင်ကောက်လန်သွားအောင်အဲ့တော့ကိုယ်နဲ့မတည့်တဲ့လူတွေရှိလို့ရှင်ဘေးရင်သင်ခိုင်းလိုက်အဲ့တခါတည်းယူသွားအေးရောမဟုတ်ဘူးလားတော့ကောက်လန်သွားမယ်နော်အဲ့တော့လွယ်တဲ့ကိစ္စတော့မဟုတ်ဘူးပေါ့ဗျာနော်ကဲနောက်ထပ်ဘာတွေသိချင်သေးလဲအဲ့ဒီမိတ်အကြောင်းဥမာခေါင်းရံပန်းကိုဘာနဲ့ရိုက်ရမလဲအဲဒီလိုဟာမျိုးတွေပြောတယ်နောက်ပြီးလို့ရှင်နေနံနေနှစ်ခုပေါင်းပြီးလှူတာတွေအဲဘယ်လိုလှူရမလဲကိုကတနင်္ဂနွေသားသမီးဆိုလို့ရှင်ရင်စောစောကအုံပေါ့အဥအုံအောအုံပေါ့နော်အုံနဲ့ကွာကြာတာပေးဆိုလို့ရှင်ပြင်းမပေါ့အဲမေမျိုးပန်းပေါ့အဲ့ဒီဥစ္စာနှစ်ခုပေါင်းပြီးတော့လှူရင်လေဒါက
ไข่เยสิเดนั่นน่ะป้องมีหลู่ล่ะบ่เนาะตู้เยณีแหนเนี่ยกู้เยณีแหนเนี่ยดูได้ဥစ္စာကိုหลู่ไข่น่ะပါပဲเนาะเอ๊ะอัตโลหาမျိုးပေါ့ဒါนันหลู่บ้านကိုหลู่ล่ะซื้อๆไม้บ้านเนี่ยဆိုတာย้ายขอတာย้ายขอတာกูโลจนတော့อย่าย้ายขอတာเอ๊ะอัตโลหาမျိုးပေါ့เนาะเสียเบเดนเมลุยาลาได้เบเดนก็นี่แหละ17นาทีอ่ะเนี่ยညနေ3นาทีတွင်มาฮ้อပါတယ်ไอ้มาพုံးเสร็จပါนำไปซื้อไปပါညံဘူးစောကလွှဲပါလွှဲပြီးပြီဆိုတာနဲ့မိတ်ဆွေတို့အလှည့်ရောက်ရင်ကျွန်တော်ကဖုန်းခေါ်ပြီးတော့ဗီဒင်ပြန်ဟောပေးပါတယ်အဲအဲ့တလိုမျိုးလုပ်ပေးပါတယ်နော်ညံဘူးစောကကတော့တဦးကို1000ကနေစပြီးယူပါတယ်နောက်ထပ်တည်း500 500 500 500အဲ့ဒါမျိုးပို့သွားပါတယ်နော်အဲ့တလိုမျိုးလူတွေမှာမရှိဘူးလေငွေကြေးကျက်တဲတဲ့ခက်ခဲတဲ့ဆိုတော့အဲကျွန်တော်ကတနာလို့ပိုးပြီးယူတာသူတို့ကဆင်းရဲတယ်ဆင်းရဲတော့ငွေကြေးခက်ခဲတယ်ဆိုအလှဒါနနဲလို့အလှဒါနနဲလို့ကျွန်တော်ကများများပိုးပြီးယူတာเนาะအဲ့တော့ဟိုတနေ့ကတော့ကဗီဒင်ဆရာကြီးတယောက်ကသူကလူတဦးကိုသူကဗီဒင်ဟောတာတသိန်းယူတယ်เนาะအဲ့တော့သူနဲ့ဆွေးနွေးချိန်ကဘယ်နှနာကြီးရလဲဆိုတော့မိနစ်20ရတယ်မိနစ်20ပေါ့ကြာတယ်ပေါ့เนาะဆွေးနွေးချိန်တသိန်းယူတယ်တဦးကိုမိုက်တယ်နော်ဗီဒင်ဗီဒင်ဟောစားဖို့ဟာလာရွေးချယ်တာမှန်သွားနော်ဗီဒင်ဆရာကဲအဲ့ဒါတွေထားတော့သူများအကြောင်းလည်းမပြောတော့ပါဘူးနော်သူ့ကိုနိုင်လို့စဖို့ကိုဆိုတာကဥပမာအကျွေးတောင်းမယ်ဆိုကြပါစို့တနင်္ဂနွေသားသမီးရှိမှအကျွေးတောင်းမယ်ဆိုလို့ရှင်ရည်ထားမယ်နော်တနင်္ဂနွေ6ခုမြောက်နဲ့ရိုက်တာနော်တနင်္ဂနွေသားသမီးစီမှာအကျွေးတောင်းမယ်ဥပမာကျွန်တော်အကျွေးကိုယူထားတဲ့သိန်းအောင်ဆိုကြပါစို့เนาะသိန်းအောင်စီမှာကျွန်တော်အကျွေးကိုပြန်ရအောင်ဆိုလို့ရှင်သိန်းအောင်တောက်ကြဖြစ်တယ်ဆိုတဲ့အတွက်ကြောင့်တောက်ကြသူ့ရဲ့နာမည်ပဲယူလိုက်เนาะသူ့ဘာသူဘာနေသားဖြစ်အဲ့တော့သိန်းအောင်ရိုက်မယ်ဆိုလို့ရှင်တောက်ကြစနေတနင်္ဂနွေတနင်္လာအင်္ဂါဗုဒ္ဓဘူးနံเนาะဗုဒ္ဓဘူးနံနဲ့ရိုက်ရမယ်အဲ့တော့ဗုဒ္ဓဘူးနံနဲ့ရိုက်မယ်ဆိုတော့ပို့ပြီးတော့ထိရအောင်ဘယ်လိုလုပ်မလဲဆိုလို့ရှင်သိန်းအောင်ဖြစ်တယ်ဆိုတဲ့အတွက်ကြောင့်သဲဦးမှာသိန်းအောင်ဆိုပြီးရေးပြီးလို့ရှင်ဝါတုံးနဲ့ရိုက်အဲဆိုဆိုကတောက်ကြနံပြန်ပြောပြမယ်နော်တောက်ကြစနေတနင်္ဂနွေတနင်္လာအင်္ဂါဗုဒ္ဓဘူးနံ6ခုမြောက်နဲ့ရိုက်ရမယ်နော်ဒါကတောက်ကြသားစီမှာရဖို့တနင်္ဂနွေသားစီမှာရကျင်တယ်တနင်္ဂနွေသားသမီးရှိကရကျင်တယ်ဆိုလို့ရှိရင်တနင်္ဂနွေတနင်္လာအင်္ဂါဗုဒ္ဓဘူးကြာတာပဲတောက်ကြအဲ့တော့တောက်ကြနံနဲ့ရိုက်ပေါ့တီဟူတပြေတက်ကဲစသည်အားဖြင့်เนาะတီအဲ့ဒီဟာတွေနဲ့ရိုက်ပေါ့เนาะအဲ့ဒါလိုမျိုးရိုက်မယ်အဲ့တော့ကြံတဲ့နေနံတွေလည်းအဲ့တိုင်းပဲကိုကကောက်သွားเนาะအထက်လူကြီးနဲ့အဆင်မပြေလို့တဲ့ရွှေပြအဲ့တော့အထက်လူကြီးရဲ့နေနံပေါ့စောစောလိုမျိုးပဲသူ့ရဲ့နေနံကဘာလဲသူ့ရဲ့နာမည်ကဘာနဲ့စသလဲပေါ့နော်အဲ့တော့သူ့ရဲ့ဓာတ်ပုံတော့ရှိမှာပေါ့နော်ရအောင်ရှာပြီးတော့အိုက်တိုင်းရိုက်နော်ရပါတယ်ရွှေစင်ကဟာလာဆရာရဲ့ယောက်ျားပြန်လာအောင်လှုပ်တဲ့နီးလေးတင်ပေးပါတင်ပေးထားတယ်လေအများကြီးပဲနော်ယောက်ျားပြန်လာအောင်လှုပ်တဲ့နီးကျွန်တော်မိတ်ဆွေကြီးကိုထွန်းကိုတော့သူ့မိမကဘယ်လိုလုပ်လဲဆိုလို့ရှင်စုံထဲမှာကိုထွန်းတပ်ပုံထည့်ပြီးတော့ထောင်းတာထောင်းပုံထောင်းလိုက်ရလဲနောက်ပြန်ထောင်းတယ်အဲ့ဒီလူကိုထွန်းဘယ်မှခွာလို့မရဘူးအဲ့ဒီပုံစံမျိုးလုပ်လို့ရတယ်เนาะဒါကယောက်ျားပြန်လာအောင်လုပ်တဲ့နီးအဲ့လေကိုထွန်းတော့ကောင်းကြီးပြီထိုင်းနိုင်ငံမှာအလုပ်လုပ်တဲ့သူတွေအဆင်မပြေလို့တဲ့အဲ့တော့ပန်းကိုပွင့်သောပန်းကိုလှူပေးရတယ်ပကံတို့ကလတ်တို့အဲ့တလူဟာမို့တခုခုမှထည့်ပြီးတော့ထိုင်းနိုင်ငံမှာရှိသောเนาะအဲ့တော့သူတော်စင်သူတော်ကောင်းတွေကိုရည်စူးပြီးလှူပါတယ်ဆိုပြီးအဲ့တိုင်းပြောရတယ်အဲ့ဒါဆိုလို့ရှိရင်ထိုင်းနိုင်ငံမှာအလုံးလုံးစားတဲ့လူတွေအားလုံးအဆင်ပြေလိမ့်မယ်เนาะဆရာဖုံးနံပါတ်ကလေးဗီဒီမေးခြင်းလို့39925380358ပါဆရာရေးတယ်ကျမကြည့်နေပါတယ်တဲ့အိမ်ကငှားလို့ရမယ်ရေရာလေးပြောပါလဲဟာဟုတ်ပြီအဲ့ဒါအရန်ခနေဖြစ်တာပေါ့နော်ဝလုံးထဲမှာဝါကြီတော့ကြီးကြီးထဲမှာရွက်လှပင်ထည့်ပြီးတော့စိုက်ပြီးအဲ့ဒါဆိုလို့ရှိရင်ဒီလူငှားကိစ္စပေါ့နော်အားလုံးအဆင်ပြေသွားလိမ့်မယ်အဲ့တိုင်းလို့နော်ချံပြီးအမြန်တက်အောင်လုပ်တဲ့နည်းကအများကြီးရှိတယ်အဲ့တော့အကောင်းဆုံးကတော့ကိုချံရှိမှရောင်းကျင်သောချံချံွက်လိုက်ပြီပေါ့အိမ်မပါတဲ့ဟာဆိုလို့ရှင်အဲရောင်းကျင်တော့ခြံရှိမှ
帮忙的龙西的帮忙西的帮忙嘛。我养见到这年龙养快把这作为野比的而且我给野兽。野兽比的这我给野兽把能帮忙龙鱼这我给野兽比哎我养见到前些嘛掐他来哎嘛亏啥啥把啥啥哎有的摔多大呢亏啊摔多大呢我前年龙养快的。这还没爱那还漏那还没爱都还漏。